ตรงกูไม่ได้ฮะที่กาจะน้องซูมเลยตัดชิ้นตัดชิ้นพวกเราสวยลูกพี่ต้องนาเดนตัดชิ้นนี่ดิฮะอารมณ์มาดูมามีมิวสิกจะอะไรไปฉันเอาเนี่ยฮะกองมาลินเนี่ยด้วยมากองมาลินเนี่ยมินเนี่ยด้วยอ่ะฮะจะโดนเราด้วยอะไรไปเนาะจะสวยไหมมาไหม ชิกันเลยมันชุดจีนน้องอ่ะใส่ซีเนี่ยนะฮะโอ้ประเดี๋ยวถ้าจีนน้องชิดดิจีนน้องไอ้น้องตาด้าเซนนี่สิอะไรรู้ปะโดนด่าเขาเจ็บชิดด่าอาบุญสนนะน้ำตาไม่รู้โอ้เด้จีนน้องรู้ว่าไอ้น้องตาด้าเซนนี่สิเซนนี่ตาสีดาเกลี้ยเดียวมาไม่ยาดิอะไรโดนมาส่งรู้ปะโดนเนี่ยโดนมาจ้าลูกกองมาโดนมาส่งรู้เนี่ยเงี้ยส่งเดียวโดนเงี้ยจะไปยาแป้งมีเราใช่โดนมาเป็นโอเคชุดด่า เด็กๆเด็กๆเด้อล่ะผมไม่มาดีเลยล่ะไอ้น้องนึกคุ้นสุดละกลิ้งซีมาตายเอาตาโบไอ้น้องอารมณ์กลิ้งยาวลงอ่ะไหมกลิ้งยาวลงไม่สุดหรอกอาตะคุ้นจะเห็นจ้าท่าเลยชัวเทกันยาวมินี่ชัวเทกันยาวมินี่ตาสู้ไปแล้วเชียงกลิ้งยาวเลยเด็กๆไอ้ละคุ้นนะแม่จีนี่ล่ะโชว์กุ้งเลยสิเด้อยาวมินี่อ่ะไอ้ยัวเทกันยาวมินี่มาตัวบีดอ่ะเช่นเนี่ยกูเนี่ยตัวบีดอ่ะกลิ้งสู้ไปเอาตาสู้ไปไหมแกยัวเทกตั
哎，老子家嘛你呢？你们多来，哎哎，哎妹妹，哎妹妹，娘妹你，多比哦，嘛输板了，打输板了，妈嘞，哎，小姐，好了，哎，哎，有个多来没走路来咋还？妈大妈，哎啦，有个多没胡，哈喽，哎啦，你嘞，你是阿三配，我带你来。吃点喏，毛嘞哈！多，我有个多，娘们多，有个多。啊，娘们多比有个多多，打手板，打手板来。亲有个多娘们你，亲有个多娘们你。有个多娘们你，没得。娘们多比多，牛多呢，你他妈！好的，刚刚说完了。你有个多男美女比啊，今麦都买嘞。哦，一零单位的话，什么比了？我讲有个多男美女是嘛，咱都没收半斤嘛的。哎哟，亲，有个多姐是嘛？哎，咱们都哎，今麦都哎嘛，哎那么些的，对，对呀，对，别吃也嘛，没得做米个吧的。哎，七八年了，大几吧？大妈，你们连大叔班把你拉掉哪了？哦，大叔班，刚叔班来的嘛，他要加。新有个多男美女皮啊，今麦都买嘞。哎，等你一转，新有个多姐，你呢？今麦都里面一转，大爷人那皮皮，大妹人那皮皮，大呜呜，放假啊！新有个多男美女，你呢？上我背着木瓜皮啊！阿妹嘞，都讲心。你妈不有家家那边面呐？你看家比多少？我上趟我到处骗妈妈了，几下子啦？那你看，哎，郭美女，爸的，狐狸真好狐狸，里面鸟哩，抓起个鸟咪尼嘛，大树多半哪里？嗯，酷个啦，没哎呀没嘛哩，我迷人的嘛哩，
ဟိုတွေဟောဖြစ်နေပြီဟောညာညံတာခဏလေးနဲ့ခင်ဗျာဒီလိုရှိသွားတာဟေးဘိုက်ဘိုက်နေနာလို့ဘိုက်နေနာလို့အမွေရောမာလေအဲ့ဒါဘာလဲဟောမွေးကနီးဖွားကနီးတယ်မိမမွေးရလို့လွယ်အောင်နဲ့ယောက်ျားလက်ဖတ်တုပ်စားရတယ်ဆိုလားအမေကြီးလက်ဖတ်တုပ်ပါလားဘယ်နဲ့ဘလားတော့မဒီမှာဒီမှာဒီမှာလက်ညိုးဖြတ်တယ်ဟာဩလက်ဖတ်တုပ်အာနေမေကြီးဟာဒီမှာလက်ညိုးဖြတ်တဲ့လူမသိဘူးလားဟောသိတယ်သိတယ်ဘယ်သူတော့ဒေဝရတ်ဒီဘက်ကနေဟောလက်ညှိုးပြတာဟောအင်္ဂုလိမာလာအင်္ဂုလိမာအဲ့ဒါရွတ်ရတယ်အင်္ဂုလိမာလာရွတ်အင်္ဂုလိမာလာရွတ်ရမှာရွတ်ကဲအင်္ဂုလိမာလာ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 ဟဲ့လူဟမ်အင်္ဂုလိမာလာပါဠိရွတ်ခိုင်းတာပါဠိလိုလားဟုတ်တယ်ဩပါဠိလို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 ခင်ဗျရွတ်ချင်ရွတ်မယ်အဲအင်္ဂုလိမာလာတာဆရာတော်ဖះဗားတဲ့တော့ဖះတပီတော့မိတ်ကုန်ပြီဖះအင်္ဂုလိမာလာတာထီးတယ်ဗားဘာလဲဘယ်ရောက်သွားတော့အင်္ဂုလိမာလက်သားတစားဘယ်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 เอ้ยแม่บ้าเอ้ยโหลาบีเอ้ย
ားမိပါတယ်။ချိန်တိုင်းမြဲနဲ့နောက်ကြနေရကြီးပဲ။ခုလည်းဘယ်ချိန်ရှိနေတော့မလားသေးဘူးခုတည်းမလားသေးဘူးစိတ်တို့ဘူးကောင်းလိုက်တာကွာခုကြည့်တယ်မလားသေးဘူး။ဘာလို့နေမှမသိဘူးဘယ်တွင်ဝင်နေမှမသိဘူး။ချစ်ဘာရောကိုနည်းနည်းနောက်ကြသွားတယ်နော်။ဘာလို့နောက်ကြ။ပေါ်တော့ရချီပေါ့နေလို့ဟောပဲကြီးတော်လေးစားလို့နေမှာပေါ့ဟုတ်ကဲ့နားထောင်ဟာဒီပြန်လာတော့လာမျောနဲ့စိတ်ဆိုးတယ်ဟောစိတ်ဆိုးတယ်စိတ်ဆိုးတယ်နဲ့တိတ်တကိုးနဲ့ချိန်ပိုးခဲ့တဲ့ချိန်တွေကိုပရိယာဆမ်းမှာချစ်ရာအာမသိဘူးသွားဟဲ့ဘာလဲမသိဘူးသွားဟောသိဘူးသွားသိဘူးသွားနဲ့ချစ်ဘာလဲချစ်တော့ဆိုကိုငါပြီဘူးလဲစားရဲပါလားဟာဘာလို့ပြောတာတော့ငါပြီဘူးလေးပြီးတော့နာတော့ဟိုကဲကိုကွာကွာရှက်စရာကြီးဟောရှက်စရာကြီးရှက်စရာကြီးနဲ့ချစ်ဘာလဲဖတ်တရားကြီးတစ်ခုလောက်ဟာကိုကနောက်ပြီကွာဟောနောက်ပြီနောက်ပြီနဲ့ချစ်ဘာလဲကိုပေါ့စီကျွေးအောင်ဟာတော့ပြီဟောဟုတ်ကဲ့သမင်းမဲပါသမင်းမဲဟောတော့ဟာကျေးဇူးတင်ပါတယ်ပါဟောဟာဟာဆိုင်းဝါသနာရှင်တူကကိုမင်းသွေး2000စုချပါတယ်ကျေးဇူးတင်ပါတယ်လေးလေးเนาะတကြိုးတွေရကျုပ်အရန်နဲ့ကိုထောင်းနေတာပဲဘာကျေးဇူးတင်ပါတယ်ဗျာเนาะကဲနားနားနားပြီပေါ့တအားတော့အလုပ်လေးခွင်လေးပြတ်မှာဆိုလို့เนาะနောက်ပိုင်းကျန်တတီးတန်တီးပေးမယ်เนาะဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်2000ဒီမှာပါပါဆိုင်းဝါသနာရှင်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်เนาะပါပါခဏလေးပါเนาะပါပါခဏလေးเนาะခေပါတော့တော့တော့အဲ့လိုပြောင်းစက်ပြင်မလုပ်နဲ့မကြိုက်ဘူးကွာခြေကလည်းကွာပါတော့ခြေကလည်းပါတော့အဲ့လိုနေနဲ့မကြိုက်ဘူးခြေပါလေခြေခြေနဲ့ကိုနဲ့မြန်မြန်နေချင်ပြီအာကိုကိုကလည်းခြေကလည်းကိုကိုကလည်းယူစားဆိုလို့အာကိုကိုကလည်းမယူချင်ဘူးလားယူမှာလို့မသားမနဲ့ယူမှာနဲ့မူးနေသေးတယ်ဟုတ်တယ်ခြေဟာအဲ့ဒါကိုကိုနော်ခါလေးလိုက်ခဲ့တော့ဟာလိုက်တာတော့ဟုတ်ပါပြီကိုကိုရဲ့ဘာနဲ့လိုက်ရမှာတော့ဟိုချစ်ကလည်းဖေဖေဝယ်ပေးတာလေဆိုင်ကဲရှိရလေဆိုင်ကဲဟုတ်တယ်ဘယ်မှာတော့ဒီမှာအယုံကြီးဟိဟိုချစ်ကလည်းဒါအနည်းရှိလို့ယုံလို့ထင်ရတာအဝင်းရချင်းရောရှုပ်ပဲလေအတူတူပဲလေခြေဟိုချပန်လောက်တာတယောက်တူပေါ့အော်တရန်လောက်တယောက်တူကခြေရှင်ကိုကိုဆိုင်ကဲမောင်းမယ်ဟုတ်ခွာဟမ်ခွာလို့ဟာတော့มันตัวบาร้องเนี่ยไซเกบอขวาไหล่ะดิอ๋อไซเกบเพียงๆขวาจังมาเลยชิชิโกสัตว์นูหลองมั้ยเนาะฮะกายทาฮะชิอืมโอ้มาอะไรนาดีกุยอาจารย์เลิกชินน่ะมาเลยเลิกมาเออยีเนี่ยซะเออมานาดิโลล่ะชิชิกายทาเนาะကိုစနိုးလာအောင်မေဟာဟွန်းဟွန်းမဟာပါပါပါပြတာတော့ဘာမင်းတာတော့ဟွန်းဟွန်းအမလေးကိုကိုရဲ့ဒီနေ့မောင်းကိုကိုရဲ့အာမသားမနဲ့ငါအခုမှနိုးလို့အော်မသိဘူးလေမောင်းနေပြီမလို့မမောင်းရသေးဘူးကြိုက်ထားဟာဟွန်းဟွန်းမောင်းကိုကိုရဲ့ခေါင်းလိုက်တာကိုကိုခေါင်းတာခေါင်းတာကိုကိုမသားမနဲ့ชวนหนอพูละมาออกน่ะบ่ฮู้อะเมียนล้ํามาบ่ออกนี่ดาอ้าเปียวๆเปียวๆหญิงน้องก็เลยจอกจั้นแลไม่ยอมเปียวอะกูเลยจอกจั้นแลครับกูแลญีเดี๋ยวใหญ่ดุญีครับไก่ทาครับอ๋อยောက်ไปยောက်กูก็บ่ลงมาออกนี่ห่าเหรอเสียเสียเสียเผ็ดตัวเสียเผ็ดตัวอ๋อเสียเผ็ดตัวชอบบีครับไล่ไปชิชิกูเฟเฟ่เนี่ยไม่ขอแล้วมั้ยครับดีป่ะล่ะเฟเฟ่อ่ะเสียไม่ชอบฮ่าเผ็ดเผ็ดเอ้ยหาอีด้วยฮัตตาดูเลยฮะไม่เปลี่ยนล่ะพี่น้องงาตาโอเคปัญญาได้จี้ขึ้นล่ะแกบีบ่โอเคปัญญาได้ส่งให้บีล่ะตาปัญญาได้บ่กล้าไม่มาบ่ยาแกเฮ้ชิบองงาเมียแล้วตาล้ําไม่อยากพาเลยจ๋าน่ะเมียนี่มาตาดิ้นมวยอ่ะรองาแล้วตะบินนี่ตบพ้อพี่กูน่ะบ่ตองมวยอ่ะจ่อเหมียวมวยอ่ะจ่อเนี่ยตบพ้อพี่น้อเป้เป้หนูจ่อดิเป้เป้เป้มาน้อตาไม่มาโคล่ะอีไม่มาโคล่ะဟုတ်တယ်ဟိုงาตาอยู่อ่ะปัญญาเตียนแม่หยวยนี่โอ้เป้เป้ดอมมา14 15เนี่ยอยู่พี่รอโอเคดอมตาอยู่มาบ่เกลียวเป้เป้ตาไม่มาโหลาอยู่เอ้ไอ้တော့ตาไม่มาဖြစ်ချင်အောင်ဖြစ်ချင်တာဖွေဖွေလုပ်ပြရမှာเนาะလုပ်ပြရမှာဖြစ်ချင်တာလုပ်ပြရမှာဒါလည်းတယ်ဘာဖြစ်ချင်တော့ဟင်
ချစ်ကလေးဟိုစိတ်နဲ့ကတ်လို့ခြင်းမလေးချစ်စိတ်တိုင်းကဖြစ်เสียမှာပေါ့ဒီမှာကြားတယ်เนาะကျုံမင်းမှာစိတ်နဲ့ကတ်ပန်နေတာတဲ့အခင်ဗျားတို့လင်မြဖြစ်အောင်လုပ်ပြီပါပြောရင်ဘာဖြစ်တော့ခွေးခိုက်တာစိတ်နဲ့ကတ်ဟုတ်တယ်ငါသားရဲ့ဘာဖြစ်တော့အဲ့ဒီစိတ်နဲ့ကတ်ကဘိုးပတ်စံနေအများကြီးပြေးလာဖေဘလိုလောက်တက်နိုင်မှာတော့ငါသားအာတည်ဦးတော့ခင်ဗျားဖြစ်အောင်လုပ်ပြီ อ๋องาตาเยฮัลโหลลุบป่ะล่ะฮัลโหลโหสิงห์นกก็ดอกเพิ่มมาไม่ตัดไหนมางาตาเมเมเนี่ยผีเนี่ยแล้วถ้ากาตาโหลับพั่วท่าเลยดิโหเจ้านกก็เลยเว้ยอยู่อ่ะเนาะงาตาอะไรบาเร่เจ้านกก็เลยพี่โหเปียก้องน่ะเปียเจ้านกก็ปั่นเนาะจุ้มไม้มาอสินเนี่ยเจ้านกก็ปั่นเสียหาล่ะเปียสิงห์นกก็เพี้ยงเอาลุบไปเอ๊ะบางาตายางาตาสิทธิ์ชั้นน่ะโหเมไม้มาอยู่อสินอภิเผ่งลุบไปมั้ยงาตายาเฮ้ๆด่าบ่าเพ่ๆๆๆๆๆ
hotel chi ma mình là sao chân na mà lấy mi vào hotel chi mà hotel chi xây đánh giá chi xây mà bỏ qua đi mà cha này nó trông mấy mà lấy mi vào hotel chi mà sao như na đấy anh là khám nhà luôn lấy mi anh nhau phi ông lâu bê ba hotel chi mà mình là sao như na hotel à ta xin nào bảo người ta hotel chi rồi bắt sang nhà ai cũng nè phi luôn mà tên đi luôn mà tên đi xa là anh bắt sang đi luôn luôn tại này mà luôn ta khám nhà luôn đi đấy anh đi sau bây giờ sau mấy bộ bây giờ ha ngã luôn đi đấy nhau nói ngã luôn phi luôn bây giờ phải mà toàn này mà lưu hộ dùng này nhà ai bây giờ anh đi bộ này mà bộ nguyên thế đó đi vào nhà vào đây người ta ngã ta xây chân nào cũng ngã ta tên đi để đẹp chi phu xuân phi anh lấy nhau bây mình ngã ta đó là mi vào mi đào luôn khổ lắm quá đi mày chúng tôi lấy miếng này ở dưới khám nhà tôi lấy miếng này chỗ anh làm lấy bàn này mua ngà tay phe mà phe được cứu đau được cứu đi anh lừa mà lúc bàn này ngà tay tất cả lấy đi rồi làm khám nhà tôi lấy miếng này ở chỗ chỗ mấy mà tất cả đi cha cũng lấy miếng này để đâu mà làm lấy bàn này bây chúng tôi lấy miếng qua bị phiêu xia bàn này tay bây giờ chúng xia bàn ta rồi tao mi rồi nghe rồi ngà bazu chết sống luôn luôn mi rồi phe ông chết sống mà à mi ông chết sống mà lúc đó cái này mi nó bớt giận khu ở đầu sông nó mình nó chết đấy rồi đó, à phe này mình ấy chỉ nguyện ngồi chết trong cạn đó, ta sẽ chăn nào phục phục bám xuống lại yếu bì vào, đầu sông nó thì mi ba số đó cả, đi chả xin là gì, chỉ chẳng có bao nhiêu cả, chỉ chẳng này phe này mi ba tay. Thank you.
ကျွန်တော်တို့အားလုံးလူဖြစ်ခဲ့ရတာပါခင်ဗျာဒီတစ်ချင်းလေးတီးရချင်းရွယ်ချက်ကတော့ကျွန်တော်တို့မြန်မာနိုင်ငံမှာအစိုးပြခံအဖေအိုကြီးတွေအမေအိုကြီးတွေဒုနဲ့ဒီရှိနေပါပြီခင်ဗျာပရိသတ်များစဉ်းစားကြည့်ပါနော်ဟာလာကျွန်တော်တို့နိုင်ငံမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေပါပရိသတ်စဉ်းစားကြည့်ပါဟိုတနေ့ကဟာလာကျွန်တော်တို့မန္တလေးမှာဆိုရင်ဘာဖြစ်တော့တဲ့ပရိသတ်ကြီးအဖေအိုကြီးတွေအမေအိုကြီးတွေအပေကံဘဝနဲ့လူအိုယုံတွေပို့ကြပြီဟာလာတချို့ဆိုရင်ပရိသတ်ကြီးဟာလာဘာလုပ်လဲဆိုရင်ဘိုးဘွားရိတ်သားတွေပို့ကြပြီပရိသတ်စဉ်းစားကြည့်ပါခင်ဗျာအဲ့တော့ပရိသတ်များအခုဘုရားရှင်လက်ထက်တုန်းကလေအေကူလီမာလာကအမိကိုဓာတ်နဲ့လိုက်တာလေပရိသတ်အခုကျွန်တော်တို့ခေတ်ကအဲ့လိုမဟုတ်တော့ဘူးဘယ်လိုမှတ်တော့ပရိသတ်ကြီးအမိကိုလီဘာလုပ်နေမှတ်တော့အဖေကိုတန်တန်မာမာသားသမီးကြီးတွေကမန္တလေးကိုလာကြည့်စေချင်တယ်ဗျာမနဲ့မိုးလင်းလာပြီဆိုရင်တန်တန်မာမာသားသမီးကြီးတွေကအဖေအသက်90ကျင်းအရွယ်80အရွယ်ကြီးတွေကိုဆိုင်ကယ်ပေါ်တင်ဟာလာလူစီတဲ့လက်ဖေးဆိုင်ပေါ်ရောက်ပြီဆိုရင်အဖေစင်းအမေစင်းဆိုပြီးတော့ခွက်လေးတစ်လုံးစီနဲ့တောင်းခိုင်းတာအဖေနဲ့အမေနဲ့တောင်းစားရတဲ့ဘဝရောက်ကုန်ကြပြိတ္တစင်းလာပါတချို့ကမိသားစုတွေအတူတူနေရတယ်တားနဲ့သမီးနဲ့နေကြရတယ်တချို့မှမနေရဘူးဟုတ်လားလူအိုယုံပို့ခံရတချို့မှဘိုးဘွားရိတ်သားပို့ခံရဟုတ်လားသားသမီးနဲ့နေကျင်တာပေါ့မိဘရဲ့ဖြစ်လာမှာဟုတ်လားဟိုတနေ့ကလေမန္တလေးတန်လန်းပီးကြီးမှာအဘွားအိုကြီးအသက်90နဲ့မှ9နှစ်တည်းပြိတ္တရေဖြာစုပ်လေးတစ်ချက်နဲ့ဆုတ်ပစ်ခဲ့ဘယ်ရလာလို့မှန်းမသိဘယ်တော့မှလည်းမသိပရဟိတအဖွဲ့ဆောက်ရှောက်ပြီးဘိုးဘွားရိတ်သားပို့လိုက်ရပြိတ္တစဉ်းစားကျုပ်တို့နိုင်ငံကတ်တီဆိုင်အခုလိုယောဂါတွေဖြစ်ဒါကတနိုင်ငံလုံးဒီကံတွေထိုက်နေပြီပြိတ္တမိဘများမသိတော့ဆရာဆရာမှမလည်းမသိတော့ဒီလိုခက်ကိုရောက်နေပါပြီခင်ဗျာပရိသတ်ဟာလာစဉ်းစားပါမိဘတိုင်းကသားသမီးတိုင်းကိုမပြောရတဲ့စကားတစ်ခုရှိပါလေအဖေနဲ့အမေနဲ့အသက်ကြီးလာပြီအဖေတို့ကိုပြန်ကြည့်ပါဦးအမေတို့ကိုပြန်ကြည့်ပါဦးဆိုတဲ့စကားဘယ်မိဘမှမပြောရပါဘူးခင်ဗျာတချို့တွေကလည်းအတောင်ဆုံလို့အရွယ်ရောက်သွားရင်အိမ်တော်ရသားကြတယ်အမေနေကောင်းလားအဖေအလုပ်တွေအဆင်ပြေလားကျမကြီးကောင်းလားဖုန်းလေးတစ်ချက်ဆက်ဖို့မရတတိရတဲ့စားရကြောင်းပို့ဖို့မရဘူးအိမ်အလေတစ်ခေါက်မရဘူးအလုံးရှုပ်တာနဲ့အကြောင်းပြပြီးအိမ်မရောက်တော့သေမငိုလိုက်ကြတာနောင်နာတွေရလိုက်ကြတာသေမနောင်နာရတာအလကားလုံးတော့ရှီတုံးတံမိုးထားပါရှီတုံးကြွေးပါအလူကအလူပါဟုတ်လားအခုလိုလူကြီးပြေးနေမိဘကြီးသူကြောင့်တော့ဒီနေ့မိသားစုကြီးစုံစုံကြီးကြီးဘလို့ပျော်စရာကောင်းတော့တေးရောက်ရောက်မြန်ဒီနေ့မရှိဘူးဆိုရင်ဒါမှရင်းနဲ့စွန့်နေနေမှတေးကြတယ်ဗျပရိသတ်အဖေမရှိမှတေးတာတံမိုးကိုအမေမရှိတော့မှတံမိုးကိုတေးတာဟိုးအဝေးရောက်နေတဲ့နိုင်ငံသားကသားသမီးတွေအမေတံမိုးအဖေတံမိုးကိုတေးတယ်ဘာဖြစ်လို့တော့ပရိသတ်ကြီးဟာဝေးနေတော့မိဘမြတ်တာငတ်တာလीနီးနေတဲ့သားသမီးကပြန်អော်တယ်ဗျပရိသတ်ကြီးဟာလာခမားကြီးကိုဘာမှန်းကိုမသိဘူးဘာမှနားမလဲဘူးခမားလုံးတွေကြိုက်ပြီးပြောလိုက်ကြတာပရိသတ်ကြီးစဉ်းစားကြည့်ပါနော်အမေအဖေမပြတ်မားကောင်းပါကိုမင်းတွေတီးတယ်ဆိုတယ်ဒီသချင်းဘာလို့တီးတာတော့ဘာလို့ဆိုတာတော့လဲဟုတ်လားကျွန်တော်တို့နိုင်ငံမှာဒီလိုမိဘနဲ့ပတ်သက်ပြီးဂိုင်းတွေထိခိုက်နေလို့ကိုမင်းတွေသတိပေးခြင်းဖြစ်ပါတယ်ဒီမှာကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့တီမမလွမ်းကြပါနဲ့တီမနောင်တမရကြပါနဲ့အမေအေကိုဟင်းတစ်ခွက်ရောက်အောင်ပို့ကြအဖေအေကိုဟင်းတစ်ခွက်ရောက်အောင်ပို့ပါလို့ကျွန်တော်ဒီအချင်းလေးနဲ့တိုက်တွန်းချင်ပါတယ်ဒီမှာအုပ်ကူနေတာအလကားအလို့ပါအကြီးတန်းဘဝတည်းကအဖေနဲ့အမေနဲ့ဘဝမရောက်ကြပါစေနဲ့လို့ဒီတချင်းလေးနဲ့မြစ်တာပို့ပါနဲ့ပရိသတ်အဆင်ပြေတယ်ဆိုရင်ကျွန်တော်လက်ခုပ်တန်လေးနဲ့အားလုံးအားပေးပါဦး